အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာဒိစက်ကရဲ့မရဏတိုက်ကုန်းအပိုင်း၆ကိုတင်ဆက်ပေးလိုက်ပါရရှင်။တက္ကရေ186ခုနှစ်တွင်တူဟန်ဘွားဤခမဲတော်မိုးညင်းစလုံးသည်ပြေမင်းသရိုးမင်းစောနှင့်အတူပူပေါင်းပြီးရေတက်ကုန်းတက်စင်လုံးမြင်းလုံးချီလျက်အင်းဝါကိုထီပါလာလေတယ်။အင်းဝါနေပြည်တော်ဘက်မှဘုံမူလေးဘရကျော်သူဦးဆောင်သောတပ်များကရန်သူများကိုခုခံတိုက်ခိုက်ရန်စီမံပြင်ဆင်ကြလေတယ်။အင်းဝါနေပြည်တော်ရှိမြမစစ်သည်တပ်များမှတရားမျှတအေးချမ်းစွာနေရင်းဖြစ်သောနေပြည်တော်အားမတရားမှုအဓမ္မနည်းတို့ဖြင့်ကျူးကျော်စွာကထိပါလာကုန်သောရှမ်းမင်းနှင့်ပြည်မင်းတို့၏တပ်များကိုတွန်းလှန်တိုက်ခိုက်ရန်စည်ရေးပြင်ဆင်လျက်ရှိနေကြပေ၏။ကုန်းတက်မှချီသောလက်ရစစ်ကြောင်း၌ဘုံမူပြာကျော်သူကကုကဲဦးစီတယ်။လဝဲစစ်ကြောင်း၌မူကားဘုံမူရန်တော်မင်းကြီးရန်တော်ကအုတ်ချုပ်ကုကဲလေတယ်ရေလန်းစစ်ကြောင်း၌အင်းရှင်မင်းကဥဆောင်လျက်ရန်သူများရှေ့အားသို့အလုံးရင်နှင့်ခြိတက်တိုက်ခိုက်ကြလေတယ်။အင်းဝနေပြည်တော်ဤအရှိဘတ်ရှမ်းစစ်သည်များနှင့်အတန်ငယ်ဝေးသောရွာတစ်ကြီးကြောက်တလုံးအရက်သို့ရောက်သောအခါခိတစခန်းချကအပန်းဖြေကြရသည်။ရွာတစ်ကြီးကြောက်တလုံးအရက်၌လည်းရှမ်းတပ်များအခိုင်အမာတဆွေးနေသည့်တွင်ကိုကြားရသဖြင့်တိုက်ပွဲမဝင်ခင်အားမွေးကြခြင်းဖြစ်တဲ့နေမင်းကြီးကအနောက်ခါရကျွန်းသို့ဝင်ရောက်ပျောက်ကွဲသွားလေရာပဝင်းကျင်တစ်ခုလုံးအမောင်ရိပ်များဖုံလွှမ်းလာကြတော့တယ်တာဝန်ကျကင်းသမားများမှလွဲ၍ကြံတသားများမှငြိမ်သက်စွာအိတ်ဆက်နေကြတယ်နောက်တနေ့တွင်တဦးနှင့်တဦးရရဆက်ဆက်ရှင်ပြိုင်တက်ဖြတ်ရန်အတွက်ခွန်အားမွေးသည့်သဘောဖြင့်ငြိမ်သက်စွာအိတ်ဆက်နေကြတော့လဲ၎င်းတို့၏ရင်ထဲမှအပူများမှမူယောပါးသွားခြင်းမရှိကြပေအချင်းချင်းရရဆက်ဆက်တက်ဖြတ်ရန်အရေးထက်အင်းဝနေပြည်တော်၌ကြံခဲ့သောမိဘဆွေမျိုးတားမယားတားသမီးတို့ထံစိတ်ကပြန်ရောက်နေကြလေတယ်တစတစညအမောင်တို့ကရင့်ရောလာသည်နှင့်အမျှတိတ်ဆိတ်ခြင်းကမင်းမူလာလေတော့တယ်၎င်းရဲ့အချိန်လောက်ရောက်သောအခါပတ်ဝန်းကျင်တစ်ဝိုက်မှစူညံသောအတန်များကိုတပြိုင်နက်ကြားရလေတော့တယ်။ဝိုင်းကြဟေးတိုက်ကြဟေးထိုးကြဟေးခုတ်ကြဟေးအင်းဝသားတို့တယောက်မှအလွတ်မပေးကြနဲ့ဟာ။ထို့သောအော်ဟစ်ကျွေးကြော်အတန်များနှင့်မရှိမနှောင်းမှပင်အင်းအားကြီးမလာသည့်ရန်သူစစ်သည်တော်များကအိတ်ဆက်အနားယူနေကြသောအင်းဝစစ်သည်တော်များအားဒရကျန်းဝင်ရောက်တိုက်ခိုက်ကြလေတော့တယ်။အင်းဝစစ်သားများမှာရုတ်တရက်အငိုက်မိသွားသောကြောင့်အချိန်အနည်းတွင်မှာအတုံးယုံကြဆုံးကြရလေတယ်။မမျော်လင့်ချိန်တွင်ရန်သူတို့၏ဝင်ရောက်တိုက်ခိုက်ခြင်းခံရသောကြောင့်အငိုက်မိကတက်ပြက်လေတော့တယ်။ထိုအချိန်တွင်ဘုံမူပြာကျော်သူဦးစီးသောတက်များဘုံမူရန်တော်ဦးစီးသောတက်များကရာသမျှလက်နက်များကိုဆွဲကင်ကရန်သူများကိုရွရွချွန်ချွန်ပြန်လဲတိုက်ခိုက်ကြရာရန်သူများအကြဆုံးများလေတော့တယ်။ဘုံမူရန်တော်ဤလက်ဆွဲတော်ရိမ့်ွယ်ပါဒါမှာမြမမာသာမကကဘာကျော်ခဲ့သည့်ဓာတ်စင်းဖြစ်သည်ဖြင့်၎င်းဓာတ်ချက်ထိသောရှမ်းစစ်သည်တို့မှာငပြောပင်ကိုပိုင်းခြားတကဲ့သို့အပိုင်းပိုင်းပြက်ခါတည်ဆုံးကြရလေတော့တယ်။သို့တော်လည်းအင်းအားချင်းမမျှ၍အရေးတော်ပုံမလှသောကြောင့်ဘုံမူပြာကျော်သူသည်လက်ရွေးစင်သူရဲကောင်းတစ်ချိတ်ကိုရွေးချယ်ပြီးနောက်အင်းအားကြီးမားစွာဖြင့်မိမိတို့တပ်များကိုထူထပ်စွာဝိုင်းဝန်းပိတ်ဆို့ထားသောရှမ်းတပ်များကိုဒရကျန်းထိုးပေါက်ထွက်ရန်ကြိုးစားလေတော်ရဲထိုးအကြံစီကိုရိတ်မိသောရှမ်းစစ်သည်များကလည်းအလွတ်ပေးလိုဟန်မရှိဘဲအတင်းဝိုင်းဝန်းပိတ်ဆို့ကာတိုက်ခိုက်ကြရာတိုက်ပွဲမှာပြင်းထန်လာပေတယ်တစ်ဖက်နဲ့တစ်ဖက်အော်ဟစ်တန်ကျင်းဝါတန်မ
Mandin then, ye knew or hit them yabby. Me he then, Simma hit them. Dada jin ticket then, Lan Lanjin tea then. Dine then, law them yangale. They say needle a gala, ya mound ma. Jump up where gala all, bought one nearly. To a chain way, Yandu myaga yayi tota di, ticket de myago, meeting show like the pier, me yang jump, but winch in the white way, a lay out mya ya la lire. Bumu bia jodu ne, Bumu yanao no ma, da ye kaye gala doja, Yandu myama, diao beat the out, they so ja lire. Bumu yanao e, yenwe ba daja mido, Yandu myama, do da maga, mien si la li, myama tabai jaja doa lire. Dozigamu, Yandu myaga, deo jali, neo delare. Neo jadoli, leo delare. Beluwe, toko tapia sigamu, yo bathwajim shiwe, deserted desa, pomo myabia laya, yama de myama, a tina le ore. Now soundwe, Yandu de myago, poutwayan jozado, pomo le bia joduma, Yandu letter tiga, jaso doli ore. Bumubia jodu jason doabi now, Yama damiale, Piobie pieca, now so dabiabi, a shompian yasan jaya le ore. To a car, Bumuya now di, legend damiago suziwe, Nepiro do yao, Bianle soqua gaya le re. Taibue ma, a yemala the pier, Bianle soqua gaya do, Bumuya now uzi cogedi. Inwa sidi rodi, ne piro do yao do a car, she inswe muse out damyane pubanga, mugo lojo ao, seaman sangue jali re. Majami, Yandu damyaga, inwa ne piro do chita labi, why won't I kai jali ore? Yandu mia, why won't tika jado, the net then, a miao dan no ma, they say nido, nya kawe. Kabaja de la, jump up where, gong la on, sunya lay a shilly ore. In one nepido canta myaga, you you chunchon piale kugan takai jado le, lenna in a, lu in aje, myaswa kwala doja, now so nui, meta da ro de pie, nana mota leyao do a chain nui, in one nepido di, shame, monyan salon e, thing by chingo, can lay ya lire. Sishon do, in one myodu myoda myadi, yandu ro e, nyamban ne se chin, tapia chin ogo, can jaya lire. Shame, moonin salodi. Inwa nebiro are dakai thing by be now. Taro do hambuago, ocho yan target be, ne yet tanado piandore. Togedo sishondi, inwa nebiro jima, dakai thing by tadi, ocho do la outwe, neja yaya, aloma, ne te te te, nyata te te ne, neado chain pipere. The needle a car, inwa nebiro she, bogabla the teji e san e nodo, shansa di ro, yao la ja lire. To a chain way, the teji bogabla di, ne e nai she ne lire. Lagao ne do, the meepje do, myalin wele, she ne vire. Gay, the te me, kamyaga me bao so bao the tesoro, a door chana ma bono. Toto bianga, kamyap by sang ne yen up the sirigo, and lo she de doa, along a biro. Shansa di ro miago, kausa la duga, yena tindine, piodo a car, the tejiga. Good time, bigo, ocho de bianga, a lo shire so ye, jodo da go round, bea mabawe. O sap ye si suragaro, ma pio bala bau. Jo by sine yerna be siriga, miao cane ma shibare, a lo shi lauda, yuja walo. The teji tama, todo zagam yo jaya do a car, shansa di roma, myaswa an o doa jali re. Lagano se tema, a cha du mya geto, jayman pioso yai po car, a de adama down yu yami hu tenta gay le re. Yaku a car night, the teji go ranga. Shosho shushu, jinjin and nepje, osa pisi miao, yu quen pe the pien, an o doa jajin pipe re. Dilo the walk on ole. Gauna bobia, keke, kamyaye yerna bisiri, benia ma tadale libia biro.
ထိုအခါတထေးကြီးကအစေပါတယောက်ကိုခေါ်ပြီးမြေအောက်ခန်းရှိရာသို့လိုက်လံပြသစေတယ်ရှမ်းစစ်သည်တို့မှာ15ယောက်ခန့်ရှိပြီးရန္နနာများရလိုသောဖြင့်မြေအောက်ခန်းတကားမှအတွင်းသို့ဝင်သွားကြလေတယ်အတန်ကြာသောမြေအောက်ခန်းရှိရာဘက်မှအိုဟစ်ညင်းညူသံများပေါ်ထွက်လာပြီးနောက်ပြန်လဲတိတ်ဆိတ်ငြိမ်သက်သွားလေတော့တယ်ထိုဖြစ်ပျက်များဖြစ်ပွားပြီးနောက်သုံးရက်ခန့်ကြာသောအခါတထေးကြီးဘောဂဗလဆန်အိမ်သို့တူဟန်ပွား၏လက်ယုံစစ်သည်တော်များလာရောက်ကြပြန်လေတယ်ယခင်တစ်ချိန်ကဲ့သို့ပင်တထေးကြီးနှင့်သမီးဖြစ်သူတို့ကိုအခန့်သင်ပင်တွေ့ရလေတယ်တလောကလွတ်လိုက်တဲ့ငါတို့စစ်သည်တွေတယောက်မှပြန်မလာကြဘူးဘယ်ရောက်ကုန်ပြီလဲမှန်မှန်ပြောစမ်းသူတို့တွေဒီကိုရောက်လာပြီးရတနာပစ္စည်းတွေရှိတဲ့နေရာကိုလိုက်ပြခိုင်းလို့လိုက်ပြပေးလိုက်ပါတယ်။ဒါဖြင့်အခုဘယ်မှာလဲ။ကျုပ်ပိုင်ဆိုင်တဲ့ရတနာပစ္စည်းတွေကိုလည်းယူပြီးသူတို့ပြန်ထွက်သွားကြပါတယ်။ဒီစကားအမှန်ပဲလား။အမှန်ပါပဲ။ဒါဖြင့်သူတို့တစ္ဆာဖောက်ပြေးကြပြီထင်တယ်။စစ်ပွဲပြီးစချိန်တွင်ရှမ်းစစ်သည်တို့မှာတဦးနှင့်တဦးမသိမြင်ကြပဲဥစ္စာယရနာများကိုအဝေမတည့်ဖြစ်ကစိတ်သဘောမညီမမျှဖြစ်နေသောအချိန်ဖြစ်တယ်။ရှမ်းပြည်တိုးဟန်ဘွားသည်တိုင်းပြည်အုပ်ချုပ်မှု၌ကျွမ်းကျင်လိမ္မာမှုမရှိပေ။အချိန်ရှိသမျှမူးယစ်တောက်စားခြင်းနှင့်အပျော်ပါလိုက်စားခြင်းဖြင့်သာအချိန်ကုန်လျက်ရှိတယ်။တိုင်းပြည်ကိုငြိမ်ဝှက်ပီးပြားအောင်မအုပ်ချုပ်နိုင်ဘဲမကလက်အောင်ငယ်သားများအပေါ်၌လည်းနိုင်နှင်းအောင်မအုပ်ချုပ်နိုင်ပေထိုအချိန်ခါသည်အင်းဝမြို့သူမြို့သားများကရှမ်းစစ်သည်များကိုပျောက်ကြားစနစ်ဖြင့်တုတ်သင်ရှင်းလင်းသောအချိန်လည်းဖြစ်ပေတယ်ဒါဖြင့်သူတို့ယူသွားတာပစ္စည်းတွေအကုန်ပဲလားသူတို့မတည်နိုင်လို့ထားခဲ့တဲ့ပစ္စည်းဥစ္စာတွေရှိတန်တလောက်ကြံတန်သေးရောကြံပါသေးတယ်ဘယ်နေရာမှာထားသလဲမြေအောက်ခန်းထဲမှာပါညံများမယ်မကြမ်းနဲ့နော်ကျုပ်တို့ကိုညံများရင်အလုံးအသက်ပြောက်သွားမယ်အမှန်တိုင်းပြောချင်တာဖြစ်ပါတယ်ဒီလိုဖြင့်ခမားသမီးကိုခေါ်သွားမယ်သူကိုယ်တိုင်လမ်းပြပါစေထို့သို့ပြောကမြားလေးຫນွယ်ကိုခေါ်သွားကြလေတယ်မြားလေးຫນွယ်ကထို့သို့လိုက်ရတော့လဲကြောက်ရွံ့ထိတ်လန့်ဟန်မရှိပဲရှေ့မှလမ်းပြကရှမ်းစစ်သည်များကိုခေါ်သွားလေတယ်သူမသည်တိုက်ကြီးတနေရာသို့နှုတ်ဝက်တကားဖောက်ကိုဖွင့်၍လေကားများမှတဆင့်မြေအောက်တိုက်ခန်းအတွင်းသို့ခေါ်သွားလေတယ်။မြေတိုက်မှာအုတ်သယိုးများဖြင့်ခိုင်မာစွာတိဆောက်ထားပြီးနယံများ၌မီးတိုင်များစိုက်ထူထားလေတယ်။သူတို့အားလုံးမြေအောက်ခန်းထဲရောက်သည့်အခါအပေါ်မှဝင်းပေါက်တကားချက်ကဝုန်းကနေပြန်ပိတ်သွားလေတယ်။သူဖြစ်စေကမူမြားလေးຫນွယ်တယောက်လုံးသူတို့နဲ့အတူရှိနေသောကြောင့်စိုးရိမ်စိတ်မဖြစ်ကြပေ။မြားလေးຫນွယ်ကမြေအောက်ခန်းအတွင်းရှိတကားတစ်ချက်နီးသို့ရောက်သောအခါဦးခေါင်းပေါ်မှတင်ထားသောပဝါကိုမျက်နာပေါ်သို့ဆွဲချလိုက်တယ်။ပဝါသည်မျက်လုံးသာပေါ်ပြီးပါးစပ်နှင့်နှာခေါင်းပေါင်များပိတ်သွားတော့တယ်။ထို့နောက်မြားလေးຫນွယ်ကပိတ်ထားသောတကားကိုဆွဲဖွင့်လိုက်တယ်။အတွင်း၌ရွှေငွေရတနာပစ္စည်းများထည့်ထားသောတက်တာများကိုတွေ့ရလေတယ်။သူမတကားချက်ကိုဆွဲဖွင့်လိုက်စဉ်အပေါ်မျက်နှာချက်မှတဲမုံကဲ့သို့အရာများထွန်းထားသောမိထိုင်များအပေါ်သို့ကျနေသည်ကိုတော့ရှမ်းစစ်သည်များမသိကြပေ။မျက်နှာချက်မှစေးမုံကဲ့သို့သောအရာများကျလာသောအခါစီမိထိုင်ကွက်များထဲမှအလင်းရောင်မျိုးစုံအခိုးငွေများတလူလူထွက်လာရာခဏချင်းမှပင်မြေအောက်ခန်းအတွင်း၌ပြန့်နှံ့သွားလေတယ်။လောဘဇောတက်နေသောရှမ်းစစ်သည်များသည်ထိုခြေနေကိုမရိပ်မိပဲယတနာတစ်တာများရှိရာသို့ဝင်သွားကြပြီးနောက်ဖွင့်ကြည့်ကြလေတယ်တစ်တာဖုံးများဖွင့်သောအခါနေရ၌ထွန်းထားသောမိအောင်များကြောင့်တစ်တာများအတွင်း၌ထည့်ထားသောယတနာပစ္စည်းမျိုးစုံတို့ကိုတွေ့မြင်ကြရလေတယ်ရှမ်းစစ်သားများယတနာပစ္စည်းများကိုအာယုံရောက်နေကြစဉ်ညာလင်းတွေကနှုတ်ဝက်အပေါက်တစ်ခုမှအပြင်သို့ပြန်ထွက်သွားသည်ကိုမသိလိုက်ကြပေ
ရှမ်းစစ်သည်တို့သည်လောဘဇောကတ်ခါယန္တနာပစ္စည်းများကိုဝိုင်းဝန်းကြည့်ရှုနေကြစဉ်အနောက်ဖက်၌ရပ်နေသောစစ်သားတစ်ယောက်ကအမောင်ထဲမှထွက်လာသောသဏ္ဍန်တစ်ခုကိုမြင်သဖြင့်လှမ်းကြည့်လိုက်ရာကြောက်မွက်ဖွဲကောင်းသောတစ်စီတစ်ကောင်ပုံကိုတွေ့ရသဖြင့်ထွေထွေထူးထူးစဉ်းစားမနေဘဲဓာဖြင့်ပြေးခုံလိုက်တယ်။ဓာဖြင့်အခုတ်ခံရသူမှာတစ်စီတရေတစ်ကောင်မဟုတ်ဘဲသူတို့အဖွဲသားတစ်ယောက်ဖြစ်ပြီးဓာထံရကြောင်လဲကြသွားလေတော့တယ်။ဟေးဘာလုပ်တာလဲ။ရှမ်းစစ်သည်တူကလှမ်းမေးတယ်။ငါမျက်စီထဲမှာသူ့ကိုကြောက်စရာကောင်းတယ်။သစီတရေတကောင်လိုမြင်နေရလို့ဓာနဲ့ခုတ်ချလိုက်တာ။ထို့သို့ပြောနေစဉ်နဘေးမှာရက်နေသောအခြားတစ်ယောက်က"ဩမင်းကိုယ်တိုင်ကသစီတရေဖြစ်နေတာ哦။ကဲ့ကွာကဲ့ကွာ"ထို့သို့ပြောကနောက်မှဓာဖြင့်ပိုင်းချလိုက်ရာလဲကြသွားလေတော့တယ်။ဟုတ်တယ်ဟေ့ဒီအခန်းကဝိညာဉ်တွေလှောင်ထားတဲ့အခန်းဖြစ်မယ်ထင်တယ်ဟာတို့အနာကိုဝိညာဉ်တွေဝိုင်းလာနေပြီထို့ကြဟာခုတ်ကြဟာထို့တို့ချင်းချင်းအော်ဟေ့ပြောဆိုကမိမိတို့လက်ထဲမှာကင်ထားသောဓာဖြင့်မဲမဲမြင်သမျှလိုက်လံခုတ်ထစ်လေရာမြေအောက်ခန်းထဲ၌ဓာသံအော်ဟေ့သံညင်းညိုသံများစူညံစွာထွက်ပေါ်လာလေတော့တယ်နောက်ဆုံးတော့မြေအောက်ခန်းထဲသို့ဝင်ရောက်သွားသောရှမ်းစစ်သည်အလုံးတဦးနှင့်တဦးအထင်မှားအမြင်မှားဖြင့်ခုတ်ကြထစ်ကြသဖြင့်အလုံးသေဆုံးသွားကြလေတယ်။အတန်ကြာသောအခါစုံစုံအခန်းထဲ၌ငရဲပွက်တန်းလားစူညံနေမှုအလုံးသည်ပြန်လည်ငြိမ်သက်သွားလေတော့တယ်။ထိုအခါမှမြေအောက်လှုပ်ဝက်ခန်းမှအဝိနဲ့ခြုံသားသောလူမဲကြီးများထွက်လာပြီးသေဆုံးနေသူများကိုတယောက်ပြီးတယောက်တလောင်းပြီးတလောင်းဆွဲယူသွားကြလေတော့တယ်။နောက်တစ်ရက်တွင်ရှမ်းဘုရင်တိုးဟန်ဘွားသည်ဘောဂဗလတထေးကြီးပိုင်ဆိုင်သောယရနာများကိုတွားရောက်သိမ်းယူကြသည့်မိမိတသားများပြန်ရောက်မရောက်မေးမြန်းကြည့်တယ်။ရှမ်းစစ်သည်များတယောက်မှပြန်ရောက်မလာကြကြောင်းသိသောအခါရန်ပုံမိကြတဲ့ကဲ့သို့ဒေါသပုံထလေတော့တယ်။ဘောဂဗလာရဲ့ပစ္စည်းဥစ္စာတွေကိုတွားယူခိုင်းတဲ့လူတွေတယောက်မှပြန်မရောက်လာတာဘာကြောင့်လဲဟဲ့မှန်လားပါရှေကတွားသူများလဲယခုကဲတော့ပြန်ရောက်မလာကြပါဖေဟာဘာကြောင့်ဒီလိုဖြစ်ရတာလဲတထေးဘောဂဗလာသည်၎င်း၏ယရနာပစ္စည်းများဆုံးရှုံးမည်ဆိုသောကြောင့်မြမစစ်သားများနဲ့ပူးပေါင်းကာတွားသည်များလူကိုတက်ဖြတ်တုတ်တင်နေသည်ဟုထင်ရကြောင်းဒီသတင်းအမှန်မဲလားအမှန်ဖြစ်ကြောင်းမှာဒီတိုင်းမှန်မှာကဘောဂဗလာနဲ့အပေါင်းပါများကိုအ мян ဖမ်းဆီး၍တပ်ဖြတ်စေ၎င်းတို့ပိုင်ဆိုင်သောယန္တနာပစ္စည်းအလုံးကိုယူဆောင်၍ငါနန်းတော်သို့ပို့ဆောင်ကြစေထို့သို့အမိန်ပေးလိုက်တယ်ရှမ်းစစ်သည်ဘိုးပါများသည်တထေးကြီးဘောဂဗလာစံအိမ်တော်သို့ဝိုင်းဝန်းပိတ်ဆို့ကြလျက်ဝင်ရောက်ရှာဖွေကြသောအခါတထေးကြီးဘောဂဗလာ၏အစနာကိုများမတွေ့ရတော့ဘဲသူဖြစ်၍ဘောဂဗလာစံအိမ်တော်၏မြေပေါ်မြေအောက်ပါမကျန်းအခန်းရှိသမျှလိုက်လံရှာဖွေရာရန်နရတက်ဖြင့်ထောင်ထားခဲ့သည့်ထောင်ချောင်များဓားဆက်များလှန်ဆက်များရန်နရဆက်ရုပ်များ၏လက်ချက်ကြောင့်အစုလိုက်ပြုံးလိုက်သေးကြရပြန်လေတယ်ထို့ထက်ဆိုသောအဖြစ်မှာမြေအောက်တိုက်ခန်းအတွင်သို့ဝင်ကြသူများမှာတကားချက်များကိုဖွင့်လိုက်တိုင်းအပေါ်မှကဝေသေးကြီးဟုခေါ်သည့်လူဤသေးကြီးကိုပြက်စေတတ်သောဂမုံစေးမုံများကမိခွန်များအတွင်သို့ကြလာလေတော့တယ်ထို့သို့ကြလာသည်နှင့်မိခိုးငွေများထွက်လာပြီးထိုမိခိုးငွေကိုရှူမိသောသူတိုင်းမှသေးကြီးပြက်သွားကမျက်စီထဲ၌မကောင်းစွာများကိုတွေ့မြင်လာပြီးနောက်တယောက်ပြီးတယောက်သေဆုံးသွားကြလေတယ်နောက်ဆုံးမှာတူဟန်စော်ဘွားဤစစ်သည်တော်အနေငယ်သာနန်းတော်သို့ပြန်ရောက်ခဲ့ကြရဲစစ်သည်များစွာတေဆုံးခဲ့ကြရဲသူအခါမှရှမ်းဘုရင်တူဟန်စော်ဘွားသည်ထိတ်လန့်ကြောက်ရွံ့မှုဖြစ်ကဘောဂဗလစံအိမ်သို့နောက်ထပ်လူမလို့ဝင်တော်ချေရှမ်းဘုရင်တူဟန်ဘွားသည်အင်းဝနေပြည်တော်ကိုမတရားသိမ်းပိုက်၍အုတ်ချုပ်မင်းလုံနေသောအချိန်တွင်ဘုံမုံရန်နောင်သည်ဘေးရန်ကင်းလို့ရဖြစ်သောငစွန်ကြီးရွာဘက်သို့တွားရောက်တင်းရှောင်နေလေတယ်ထိုနေရာ၌ပင်လက်နက်လူသူအင်အားစုဆောင်းလျက်ရှိတယ်
ထိုအချိန်တွင်ရှမ်းမင်း၏ဘတ်တော်သားများမှဖျားစီရီတစောင်းကျောင်းအဆရှိသည်တို့မှဖြက်စီးယူငင်ကြသောဥစာယရနာတို့ကိုအသီးသီးခွဲဝေယူငင်ကြရာအဝေးမတက်သဖြင့်အချင်းချင်းမသိမမြတ်ဖြစ်နေကြလေတယ်ထို့သောမညီမညွတ်သဖြင့်ဖျော်ပြဲဖြစ်နေသည်ကိုအခွင့်ကောင်းယူကမြန်မာပျောက်ကြားတပ်များကရှမ်းစစ်သည်များကိုတုတ်တင်ရှင်းလင်းလျက်ရှိနေကြတယ်။ရှမ်းမင်းတိုးဟန်ဘွားသည်မိမိ၏လူများကိုပင်နိုင်နှင်းအောင်မအုပ်ချုပ်နိုင်သဖြင့်အခက်ကြုံရလေတယ်။ရှမ်းမင်းသည်ထွက်ပြေးတင်းရှောင်နေသောမူးမတ်ပိုးပါတို့ကိုလိုက်လံရှာဖွေ၍ခေါ်ယူက၎င်း၏လက်အောက်၌အမှုထမ်းစေတယ်။ထိုသတင်းကိုကြားသောအခါဘုံမူးရန်နောင်ကအယုံကြည်မရှိသဖြင့်မလာဘဲနေရာမြမမူးမှန်များကတွားရောက်ခေါ်လေမှလိုက်ပါလာလေတယ်။ထို့သို့လာရောက်ပြီးနောက်မငြိမ်မသက်ဖြစ်နေသောအင်းဝနေပြည်တော်၏အခြေအနေကိုထိမ့်သိမ်းကွက်ကဲပေးရလေတယ်။ဘုံမူးရန်နောင်သည်ထို့သို့အကူကြီးအုပ်ချုပ်နေစဉ်မှာအင်းဝနေပြည်တော်၌လှုပ်ဝက်စွာရှိနေသောမြမမျိုးချစ်တပ်သားများကိုစုဆောင်းနိုင်ခဲ့လေတယ်။တနေ့သောအခါရှမ်းမင်းတိုးဟန်ဘွားသည်မနော်ယမဥယျာဉ်ထဲ၌ဆံမြန်းနေစဉ်ဘုံမူးရန်နောင်က၎င်း၏လက်ဆွဲတော်ရိမ့်ရွယ်ပါးဓာဖြင့်လှုပ်ကြံတက်ဖြဲရာတေဆုံးလေတော်ရဲထိုအချိန်မှစ၍မြမတို့၏အင်းဝနေပြည်တော်မှရှမ်းမင်းလက်အောက်မှလွတ်မြောက်ခါကိုထီးကိုနန်းကိုပြန်လည်ရရှိလေတော်ရဲအင်းဝပြည်သူပြည်သားအလုံး၏သဘောဆန္ဒအရဘုံမူးရန်နောင်အားအင်းဝနေပြည်တော်ကိုစီမံအုပ်ချုပ်၍မင်းပြူရန်တင်မြောက်ကြရာရာဇဝင်၌မင်းကြီးရန်တော်အမည်ဖြင့်ထင်ရှားကြော်ကြားခဲ့ပေတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်